င်းတဲ့ဝတ္ထုစားဖတ်တတ်တာဆီယမွန်သာရရိုက်ထမင်းကျွေးရဲ့လှုပ်လိုက်တဲ့ကြောင့်ဖတ်တတ်တာ။ဘာလို့လဲဆိုတော့သူ့နာမည်ကပထမဦးညီတို့ငယ်ငယ်တုန်းကလည်းဒီတိုင်းပဲဦးကွန်မန့်တွေမှာရေးတယ်လို့ပဲ။ဝတ္ထုနာမည်ကိုစားဖတ်တယ်ကဖင်ပြောင်တာပဲတမ်းမိတယ်။အတော့ထမင်းချွေ့ရွလွတ်လိုက်မိအမမထမင်းချွေ့ရွလွတ်လိုက်မိဦးညီတို့ကထမင်းချွေ့ရွလွတ်လိုက်သည်ဆိုတော့ပြောမယ်ဖုံမုတ်ရွာရွက်စင်သူဝေချင်တဲ့မျက်စိတွေကိုရွေးပြီးဝင်တာအဲ့မှာလေဂရေဟန်ဒေါ်ဆိုတဲ့မင်းသမီးလေးရလေမစင်းမစားပဲနဲ့ဟောဒီလိုအဖြစ်ပြန်ပေးလိုက်တယ်တဲ့အနေဒါကအလိပတ်ဆိုင်ရာမသိဘူးဟုတ်ပါရှင်ဒါပေမဲ့မင်းတော့ကျေးဇူးတင်တယ်လို့တော့မပြောနိုင်ဘူးနော်ကြအခုမင်းကငါ့ကိုပတ်ဆိုင်ကြီးကောက်ပေးပြီးကျေးဇူးတင်အောင်လုပ်မယ်။ငါလည်းအနာပါနာနဲ့အနိနာမဲကဒေါ်မြစိမ်းမအဲဒီရနေတဆင့်တက်ပြီးအခုကားကြီးကိုလိုက်ပို့တာအန်တီတပီးလားလို့မင်းအုံမှသူကမန်လေးတက္ကသိုလ်မှာကျောင်းတက်နေတာမိဘနဲ့ခွဲပြီးအဆောင်မှနေတာလို့ထပ်ပြောအောင်တက်နိုင်ဆုံးတော့ဒရိုက်တာခိုင်းတဲ့အတိုင်းချောတက်နိုင်ဆုံးကြိုးစားပြီးတော့တယောက်ဆောင်ရပါရဲ့။ဟိုအဲဒီဒီတရားရုံးအခန်းလေးတွေဆိုလဲဒါရတာသမီးဦးညီရပါတော့ဒီလိုဒီလိုလေးတော့ဖြစ်ချင်တယ်ဆိုတော့အဲ့တိုင်းပဲတော့တိဟုတ်ဆောင်ထားရပါပဲအရင်ခေတ်ကလူတော်ဟိုနာမည်ကြီးခဲ့တဲ့ဝတ္ထုပေါ့နော်ဟုတ်လဲဟုတ်တယ်ပေါ့သူပေးခြင်းနဲ့ message ကြလဲမိုက်တယ်ပေါ့ရှုံးတယ်ဆိုတာဒီတိုင်းကိုရှုံးပေးလိုက်တာမဟုတ်ဘူးပေါ့နော်ချက်ဖာခွန်နေနေဒီခမိန်ကျွတ်သွားလို့ဒါအလျှော့ပေးလဲအမှန်တမ်းနန်းလျှော့လဲရတဲ့ပုံစံမျိုးပေါ့နော်အဲ့ဒီခေတ်တုန်းကကြတော့အဲ့ဒီစကားအများကြီးတိတ်ရှိရလေခုခေတ်မှာလည်းတိတ်ရှိပါဒါပေမဲ့ခုခေတ်ခြေထိပ်တွေကတော့တလွဲတွေတွေးနေကြတယ်တိတ်ပဲဟုတ်တို့ကြောင့်ငါတို့မောင်းထုတ်ခံနေအောင်မယ်အာမောင်းထုတ်ခံရုံနေဆိုတော်သေးတာပေါ့ကွာဟဲ့ပါလေဟာဟဲ့ဟာအေးမင်းတို့ဒေါ်မြစိတ်စီတာလားဆိုရင်တော့လွဲသွားပြီပါ။ဗျာ။တူလိုက်ဘသူတာသွားတယ်လို့ငါပြောလိုက်ရအောင်။ညွညွပါ။ဟင်။မင်းတို့ညောင်းတယ်မြဲပါလား။ညွညွတာ။မဟုတ်ပါဘူးဗျာ။အဲ့စညောရိုက်တဲ့အချိန်တော့ဆိုရင်တုံတုံတုံမိုင်းလူကတုံတုံတုံနေဆိုတာတခြားမဟုတ်ဘူးလေ။ဟိုဒီဒီကစာပေစုရထားတဲ့ကလည်းဖြစ်နေရအောင်။စာပေစုရထားတဲ့ကဖြစ်တဲ့မှာငါလုံးနိုင်ပါမလား။အဲ့လိုဟိုလုံးနိုင်ပါမလား။ဒါပေမဲ့ကျွန်တော်ရဲ့ဆရာကျွန်တော်ရဲ့အဖေလိုဦးညီထွန်းလွင်သူကိုယ်တိုင်အပ်ထားတာကျွန်တော်ယုံကြည်လို့အပ်ထားတဲ့ဇက်ကိုဟိုပြောရတော့ကိုကကြောက်လဲကြောက်တယ်စိုးရင်စိတ်တွေလည်းဖြစ်ခဲ့တယ်ဟိုသူလည်းယုံသူဆရာကိုယ်တိုင်လည်းယုံကြည်ထားဆိုတော့ဟိုဒီဇက်ကောင်ကအကောင်းဆုံးပြည်ပြောင်းလွတ်ဆောင်မယ်လို့ဆိုစိတ်နဲ့ကျွန်တော်လက်ခံခဲ့တာပါမောင်မောင်နဲ့မတဲဘူးအကြည့်ချင်းဆုံးချက်ဖို့ပြင်းရင်ဒီတောင်စားခဲ့တာကျွန်တော်နဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာတော့ Grace ရဲ့နာမည်ကိုမသိဘူးလို့ပဲတည်ထားကြတာ။ဟာ?မသိဘူးဟုတ်လား။အတန်နဲ့ထပ်တူအသက်ထပ်ဆုံးချစ်သွားမယ်။တမောင်လို့ခေါ်ချင်တယ်။အဲ၃စင်း၄စင်းလောက်ပဲရုပ်ရှင်ကားတကားမှာရိုက်တဲ့အချိန်မှာကိုယ်အခန်းကလည်းအရေးကြီးတဲ့အချိန်မှာဒီ character မဝင်မှာမှုမရောက်မှာပြိသက်ပေါ့နော်မကြိုက်မှာအရန်ကိုစိုးရင်ရပါတယ်အဲ့တော့ကျွန်တော်ကပို့ပြီးတော့ပြင်ဆင်ရပါတယ်အဲ့တော့ဒီခုနကတော့ရောပုံနဲ့အခြေအနေပြောတဲ့စင်းလေးတစ်စင်းကိုအဲ့ဒီဟာရိုက်ဖို့အတွက်ကျွန်တော်အပြင်မှာကိုတရက်လောက်ကိုကျွန်တော်ဒီချက်ချက်အဲ့ဒါကြီးပဲထက်ခါထက်ခါလုပ်ပြီးတော့ချုပ်တင်ပြင်ဆင်ရပါတယ်ဘာဖြစ်လို့လဲဆိုတော့ကိုကရိုက်တဲ့ဟာလဲ climax လဲဖြစ်တယ်ဇယ်အလှည့်ပြောင်းလေးတစ်ခုလဲဖြစ်တယ်ဒီမှာကိုရော့ဝိုင်း break ဘယ်လိုမှကြည့်မကောင်းတော့ဘောနော်တမောင်ခေါ်เสียရှာလို့တမောင်နဲ့快拿到呀！哎，什么牌 ？A 牌没有的，你少去买点嘛。如果可以，我去吧。哎，什么阿毛侬们？咱俩也阿弟家的，阿那些，克罗尼，他里阿克罗尼都把这地板嘛说拆了，咱们后边去搞到阿那些嘛。阿那些阿土的米呢，他把我们土路，多少有土啊？哪天谁呢？ပို့ကြလိုက်တာအနိုင်ကျက်လိုက်တာဦးညီရအဲ့ဒီဒီဥစ္စာကိုရိုက်ချင်တာကတော့အာနာရှင်လူတန်းစားကရုပ်မာတယ်ကောက်ကျစ်တယ်ဂုံတိတ်ခါမရှိဘူးသူကသူအနိုင်ရဖို့ပဲသူတင်လကပြူဟာရသူအနိုင်ရဖို့ပဲသူလိုရဲမယ်ဒါပေမဲ့ချစ်ချင်းမေတ္တာကိုစစ်မှန်တဲ့ချစ်ချင်းမေတ္တာကိုကိုစားပြုတဲ့ဒီမိုကရေစီကအောင်မွေးခံသွားတယ်ဦးညီအဲ့ဒါပဲလိုချင်လို့ဒီစကားရိုက်ပြတာဦးမဲသူ့သွားတယ်ยีลันชาบี้โดกะละไลไปมาไลเมมันไลมันไลกูจะมาแต่งเลยเหรอมันไลกูมึงจะมาไม่ได้จะมาบาเป็นแน่ชีโหลเลยโอเคจ้ะไลกูไลกูมาญูญูเนี่ยยิดาเนี่ยนี่จ้ะถูกป่ะไม่ถูกป่ะ